Hey guys ဒီ vlog လေးကတော့ဒီလိုမိသားစုငွေတောင်ကန်းချီကိုခရီးထွက်ခဲ့တဲ့နောက်ဆုံးမြောက်ရက်လေးပဲဖြစ်ပါတယ်။တကယ်လို့စိတ်ဝင်စားဆိုလို့ရှိရင်တော့ခရီးရဲ့ channel လေးကို like and subscribe လေးလုပ်ခဲ့ပြီးတော့ဆုံးထိလိုက်ပါကြည့်ပေးကြပါအောင်ရှင်။ Good morning guys ဒီနေ့ကတော့ခရီးရှိမှပြောခဲ့တဲ့အတိုင်းပဲဒီလိုမိသားစုငွေတောင်မှာနောက်ဆုံးဖြတ်တမ်းမဲ့နေ့လေးဖြစ်တဲ့ကြောင့်မလို့ဒီနေရာဒီမှာရှောက်မသွားတော့ဘဲနဲ့ကန်းချီမှာပဲအေးစစ်ဖြတ်တမ်းမယ်လို့စဉ်းစားထားပါတယ်။ခရီးတို့ရဲ့ခရီးစဉ်ကလင်းညအေး6ရက်တာခရီးဆိုပေမဲ့ငွေတောင်မှာ3ညပဲအိပ်ပြီးတော့အပြန်ပသိမ်မှာတညအိပ်တဲ့အတွက်ကြောင့်မလို့ပါ။အဲ့တော့စိတ်ဝင်စားဆိုလို့ရှိရင်တော့ခရီးနဲ့တူတူဒီ vlog လေးကိုလိုက်ကြည့်ပေးကြပါအောင်နော်။ဘာမှရိုက်စရာတိတ်မရှိမှဆိုတာနဲ့ခရီးလည်း morning routine ကနေစပြီးတော့ရိုက်ထားဖြစ်တယ်ပေါ့နော်။ဒါကတော့ခရီးမိနာတဲ့ဖို့လုံးနေရပဲဖြစ်ပါရဲ့။အဲ့တော့ကကြောက်ပြီးတော့ဟိုတယ်မှာလည်းမဟုတ်ဘူး။တဲကူကမှတဲတာဆိုတော့မီးကတော့အချိန်နဲ့ပေါ့နော်။အခုကတော့ပြက်ချိန်မလို့မှောင်နေပါရဲ့။အဲ့ချိန်မှာခရီးကတော့တိုက်နေရကအမခရီးပြဘာပြောမှုလဲမသိဘူးခေါ်တာအဲ့ဒါကိုကင်မရာခဏလေးနော်ဆိုပြီးပြောပြီးတော့ထောက်သွားကင်မရာကြီးလည်းမေ့ပြီးတော့ဗီဒီယိုကလုံးဝအရှိရွယ်ခရီးပြောင်းပေါ်မလာတော့ပါဘူး။အဲ့တော့ခရီးပြန်ပေါ်လာတဲ့အချိန်လေးကိုကြားရတဲ့အပိုင်းလေးဖြတ်ပြီးတော့ပြန်ထည့်လိုက်ပါတယ်။ပြီးတော့ခရီးမျက်နှာတစ်တယ်နောက်ပြီးမျက်နှာတုပ်တယ်ဘာညာလုပ်တယ်ပေါ့နော်။ဒါကတော့အုံသီးတွေပါခရီးအရင်နေ့တွေကအုံရင်တောက်ချင်တယ်ပြောထားလို့အတိအနီကအုံသီးတွေလာပို့ပေးထားတာပေါ့နော်။ပြီးတော့လို့ရှိရင်တော့ဟီးရိုတွေရွာထဲသွားပြီးတော့မနက်စာသွားစားကြမှာပဲဖြစ်ပါတယ်။ဟီးရိုမိသားစုကမနက်စာတို့မုတ်စားခြင်းတို့ပါလို့ဆိုရင်ရွာထဲမှာပဲသွားစားလေးရှိပါတယ်။အမှကြာပို့တန်တယ်ပေါ့နော်။ခရီးဗီဒီယိုတွေ vlog တွေကိုကြည့်လို့ရှိရင်တော့သိပါလိမ့်မယ်။ရွာထဲကိုလည်းခရီးအခုလိုမျိုးမျက်နှာပြောင်းနေပဲသွားခဲ့ပါတယ်။ဘာလို့ဆိုမိတ်ရက်ဒီပါဖြစ်တော့အချင်းအရန်ကြာရကွာနောက်တော့မလိမ့်ချင်တာနဲ့ခရီးမျက်နှာပြောင်းနေပဲသွားတာပါ။အဲ့မှာခရီးရွာထဲသွားတာမျိုးစောင်းတို့နေတဲ့ဆိုင်ရှိပါတယ်။အဲ့ဒါတော့ဒီဖရဲသီးဆိုင်ပေါ့နော်။ရန်ကုန်ပြန်ရောက်တော့မှဖရဲသီးဝယ်စားလေးရနေရအောင်မဟုတ်ဘဲနဲ့ခရီးအမှပဲတစ်လုံးဝယ်လာခဲ့လိုက်ပါတယ်။ပြီးရင်တော့ဟီရိုတွေရွာအတွင်းဘက်ထဲကိုထပ်ဝင်ပြီးတော့ခရီးမရစာစားမဲ့ဆိုင်အောင်သွားခဲ့ပါတယ်။လူအများစုကတော့ခရီးထွက်ပြီဆိုလို့ရှိရင်စားတောက်ဆိုင်ကြီးတွေမှာသွားစားလေးရှိရပေါ့နော်။ဒါပေမဲ့ခီရိုမိသားစုကတော့အဲ့လိုမဟုတ်ခဲ့ပါဘူး။ဒါကတော့ခီရိုမာရဲ့မွေးကားပဲဖြစ်ပါတယ်။ဒီအိုးပေးဥပါထည့်ခိုင်းလိုက်တယ်ပေါ့နော်။ပြီးတော့ခီဒီအမမစားရဲခိုင်မုတ်တီအေးကိုမပဲကြော်နဲ့ငရုတ်သိမ်းမုတ်ထည့်ပြီးတော့စားခဲ့ပါသေးတယ်။ပြီးတော့မိဘတွေကဝင်နှုတ်ဆက်စရာရှိရတယ်နှုတ်ဆက်ပါတယ်။မနေ့ပြန်ဆိုခီရိုကပြန်ပြီဆိုတော့လေအမခီအကြာကြီးပဲစောင့်လိုက်ရပါတယ်။ဒီ vlog လေးကငွေတောင်းနဲ့ပတ်သက်ပြီးတော့နောက်ဆုံး vlog ကလေးဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ခီရှုခင်းလေးတွေကိုတော့ဒီ vlog ထဲမှာအများဆုံးထည့်ပေးထားပါတယ်။ရှုခင်းနေရအရင်အောင်လာအောင်မလို့ခီဆိုပြန်တော့မပြန်ချင်ဘူးပေါ့နော်။ဒါပေမဲ့လည်းအကြာကြီးနေပြန်တော့လည်းအသားမေးပါတယ်။ဒီမှာဆိုရင်ဟီတငယ်ချင်းတွေတွေ့ပါတယ်။တဲခုကန်ပြရောက်တော့ဟီရိုတွေအုံတီခွဲပြီးတော့အုံတီစားတယ်အုံရီတောက်တယ်ဆူနာဝလာဖရဲတီလေးစားရပေါ့နော်။ဒါကတော့ခီကောက်ထားတဲ့ခရီးလေးပါ။ပြီးရင်တော့ခီနဲ့ခီဘေဘေကရေတော့ကူမှာပဲဖြစ်ပါတယ်။ခီရိုတွေငိုတောင်မှာ3ရက်နေရ3ရက်လုံးခီရိုရီကူးတယ်ပေါ့နော်။အဲ့တော့ခီအသားတွေလည်းတော်တော်လေးမေးသွားပါတယ်။ပြီးတော့အမတ်တရအနေနဲ့နောက်ဆုံးရီကူးတဲ့ရဲကြတော့မှရီနစ်မလို့လည်းဖြုတ်သွားပါတယ်။အဲ့ဒါတော့နောက်မှပဲပြောပြတော့မယ်ပေါ့နော်။ရီကူးပြီးတော့ပုံမှန်တိုင်းပဲခီရိုတွေနစ်လက်စားခဲ့ကြပါတယ်ရှင်။ဒီတစ်ခေါက်ကလည်းအန်နီတို့ပဲချက်ကြည့်ရပေါ့နော်ကျေးဇူးများကြီးလည်းတင်ပါတယ်ပြီးတော့တဲ့ခါမှာတော့ဟီရိုတွေအန်နီတို့ကနောက်ဆုံးရက်လေးဖြစ်တဲ့အတွက်ကြောင့်မလို့နေ့လက်ပတ်အိတ်ရာမျိုးတွေမလုပ်တော့ဘဲနဲ့အုံးရီလေးထိုင်တော့ကြရဲပြီးသွားလို့ရှိရင်တော့တပ်ပုံထွက်ရကြပါမယ်ဟီရိုတဲကိုကနေထွက်လိုက်ပြီဆိုတာနဲ့ဒီဈေးထဲကိုတန်းရောက်တာဆိုတော့ဒီမှာရောက်နေတဲ့နာမည်မျိုးစုံခေါ်ရဲပေါ့နော်ဒီရင်းကြီးပင်လို့ပဲပြောရမလားအဲ့ဒါကိုခီဝယ်ခဲ့ပါတယ်သူကတုတ်စားလို့ရရဲပေါ့နော်စိတ်ဖက်လည်းဝင်တယ်လို့တုတ်စားလို့ရှိရင်လည်းအရန်ကိုစားလို့ကောင်းပါတယ်ဒီကနေစားပြီးတော့ခီမေမေရဲ့အဝယ်တော်ကဏ္ဍလေးကိုလိုက်ကြည့်ပေးကြပါအောင်ရှင်ကန်းချီဆိုတဲ့အတိုင်းအပြင်လက်ဆောင်နေနဲ့ကတော့ငပိငချောက်ကအရန်ကိုပေါ်ပါတယ်နောက်ထပ်နေနဲ့ကတော့ဒါငမန်းရေကုန်ပေါ့နော်ခီစားဖို့ပါတယ်ဒါပေမဲ့ခီတိတ်တော့မကြိုက်ဘူးပေါ့နော်လေရန်တိုင်းနေလို့ခီစကတ်ကြီးကတော့လွင့်နေပါတယ်အဲ့ဒါအရန်သဘောကျလို့ခီရိုက်ထားပေါ့နော်ဒါလို့ရှိရင်တော့ခီတို့တွေဓာတ်ပုံရိုက်ဖို့သွားကြပါပြီဓာတ်ပုံရိုက်ဖို့ကတော့ကြောက်တန်းနေနာကိုပဲသွားခဲ့ရပေါ့နော်ဒီငွေတောင်ကန်းချီကကြတော့ဘောတော်ရက်တွေမှာလူစီတာများရပေါ့နော်ခီတို့တွေဂျာရက်တွေလည်းသွားဖို့ပါတယ်အဲ့လိုချိန်ကြီးကြလူကလုံးဝမရှိပါဘူးနောက်ဆုံးအနေနဲ့ငွေတောင်ကပင်နေကြီးနဲ့အတူတူငွေတောင်ကန်းချီအလှပဗီဒီယိုလေးကိုကြည့်လိုက်ကြပါအောင်ရှင်ကိုအသားမမေးဘူးလားမေးကြလို့ပေါ့နော်ခီအသားကြီးလည်း3ရက်လောက်နေပြီးသွားတဲ့အခါမှာတော့အခုလိုမျိုးပုံစံဖြစ်သွားပါရဲ့ရှင်အပြင်မှာတော့ခီကိုလေးနဲ့လှုပ်ထားတဲ့လက်ဆောင်ပစ္စည်းဆိုင်တွေ့ရတဲ့ခီပေးချင်တဲ့သူလေးရှိလို့ပေါ့နော်လက်ဆောင်လေးလည်းဝယ်ခဲ့ပါရဲ့အများများဆဆတော့မဟုတ်ဘူးပေါ့နော်ခီရိုတွေအမှငပိလှုပ်တဲ့မြင်လေးပေါ့နော်ပစုံသေးသေးလေးလှမ်းထားကိုလည်းတွေ့ခဲ့ပါသေးရဲ့ရှင်ဒါကတော့ကန်းချီရဲ့ဒီဘက်ခြမ်းမှာရှိတဲ့နေရာလေးပေါ့နော်ကန်းချီမှာဆိုလို့ရှိရင်လေနေဝင်ချင်းလေးရောနေဝင်ပြီးသွားတဲ့အခါလေးမှာဆိုလို့ရှိရင်တော့ကန်းချီမှာအရင်လှနေတော့မယ်ပေါ့နော်ဒီနောက်ပိုင်း
ီဒီယိုတွေဆိုလို့ရှိရင်လည်းခရီးဘေဘေခရီးကိုရိုက်ပေးထားပါအမှခီရိုတွေကန်းကြီးမှာလမ်းလျှောက်ထိုင်နေမှောင်ဝိုင်းချိန်ကြတော့မှပဲကဲခုကန်ကိုပြန်ပြေးခဲ့ကြပါတယ်တဲခုကန်ပြောင်းတော့ခီရိုတွေညဆစားခဲ့ကြပါတယ်အမှခီရီဘလိုဘလော့ကဖြစ်ချင်မှတော့မသိတော့ဘူးပေါ့နော်အရင်ဦးဆုံးရုံးထုတ်ပြရမှာကိုအခုပြန်ကန်ဒီဘလော့ကြတော့မှပဲပြလိုက်ရပါတယ်အခုကတော့ခီရီချိုးကန်အင်တာလိုက်ပြတာပါဒါကတော့ခီရိုတွေတုံးထားတာဆိုတော့တီချာတော့မပြတော့ဘူးပေါ့နော်ဒီဘက်မှာဆိုလို့ရှိရင်တော့ခီရီအမြဲတမ်းရိုက်နေတဲ့မှတ်တင်ကုန်လေးရှိပါတယ်ခီရိုပစ္စည်းတွေကတော့တိတ်လက်စာပဲပေါ့နော်ခီရိုမိသားဆိုတော့ဘောတော့ရပဲသွားတော့ဆိုတော့လူအရင်များတော့ကွာကိုလိုချင်တဲ့အခန်းကတော့မရခဲ့ဘူးပေါ့နော်ရတာလေးကိုပဲတည်ခဲ့ပါတယ်ပြီးတော့ခီရီပိုက်စာတရားနဲ့မနက်ကဝယ်ခဲ့တဲ့ဖရဲတရားတချမ်းကြံသေးလို့နိုးစီနဲ့ထပ်စားလိုက်ပါတယ်အားလုံးပဲစားကြပါအောင်ရှင်ဖရဲတရားတော့အရင်ကစားလို့ကောင်းပါတယ်အဲ့ဒီဖရဲတီးတစ်လုံးမှာ1000ကျော်လောက်ပဲရှိရပေါ့နော်ဈေးကတော့တော်တော်လေးတန်ပါတယ်အဲ့တော့လေခီရီကတော့စားရပေါ့နော်အဲ့တော့ခီရီလည်းဒီနေ့ vlog ကလေးကိုဒီမှာနေမဲ့ဆုံးသက်ချင်ပါတယ်ရှင်နောက်ထပ်ငွေတောင် vlog ကလေးမရှိတော့ဘူးဆိုရင်လည်းခီရီအပြင်မှာရိုက်ထားတဲ့ vlog ကလေးတစ်ခုတော့ကြာပါသေးတယ်အဲ့ဒီ vlog ကလေးတင်လို့ရှိရင်လည်းအားပေးကြပါအောင်ရှင်ဒီ vlog ကလေးတွေကိုကြည့်ရှုပေးကြလို့အားလုံးကျေးဇူးများတင်ပါတယ် bye bye